Good evening, everybody. In the interest of those who don't speak Burmese, I will briefly summarize what I will speak about tonight. I won't take more than 10 minutes because in the next 13 minutes, the 1 o'clock internet um, shutdown will begin, and it's almost 30 minutes to 1 o'clock in Myanmar or Yangon, Mandalay, and other cities. Um, just three things that I wish to share. Firstly, uh, I urge everyone who writes about Burma and also who supports the Burmese people's struggle against the military dictatorship to not call Tamador Tamador. Tamador was raised by the Kempe Tai trained General Ne Win from 1949 February until his official retirement or resignation in July 1988. Although the Tamador or military in Burma was founded by Aung San Suu Kyi's father, General Ne Win, General Aung San, who was martyred on the 19th of July 1947. The Tamador was essentially molded by General Ne Win, Aung San's one of Aung San's deputies. He was not even, top three or top five deputies. He was a usurper, Ne Win. And Ne Win was trained and given specialized training in at the Kempe Tai Academy or Kempe Tai Military Intelligence Academy at a neighborhood called Nakanoku in Tokyo, while the rest of the 30 comrades, so called, returned to Burma to found the Burma Independence Army on Christmas Day in 1942 in Bangkok with the initial strength of 3,000, uh, you know, the nationalists drawn from different ethnic groups, many of whom were migrant workers at the time living in Thailand and various parts of Thailand. So Ne Win was given specialized training in fascist military intelligence um, specialties. So Kimpeitai is the Japanese word for fascist military police and military intelligence. And it is the or it was the equivalent of Gestapo, and more like a cross between Gestapo and SS under Hitler and Himmler. So we need to start calling the Tamador Kimpei Tai Ta. That means the military. Kimpei Tai Ta. Okay, secondly, the Burmese military is moving over 160 truckloads of military families from Yangon and other parts of the country um, into Naypyidaw, and they are feeling extremely insecure. If you look at the video images, Facebook news, the TV news, you will see the militaries, like ruthlessly cracking down on the protesters, and they look as if they were in control of the situation on the ground. However, because this isn't simply about the people trying to restore the National League for Democracy government as mandated popularly by the November election. This is also about a society no longer prepared
to be put back under the military boot. So there is a organic social revolution from all sectors of Burmese society. As you witnessed, a couple hours ago, the Burmese ambassador representing Myanmar at the United Nations, His Excellency U Chaw Mothon, in his 11-minute speech, gave an unprecedented speech where he called for the restoration of democratic government and an inclusive Burmese political system with the federal arrangements of different ethnic communities. And also, he called on the United Nations not to accept the military coup. This is unprecedented in the Burmese political history since Burma joined the United Nations right after it has been formed in 1945. Now, let me switch to Burmese. မင်္ဂလာပါခင်ဗျာအခုဗမာပြည်မှာရှိကြတဲ့မျိုးမိမျိုးဖတိုင်းရင်းသားတိုင်းရင်းသူညီကိုမောင်နှမအားလုံးကိုဥကျော်မိုးထွန်းကုလသမဂ္ဂမှာနော်ဗမာပြည်တာအမတ်ကြီးအနေနဲ့ပြောသွားတဲ့စကားအားလုံးလည်းသိပြီးကြဖြစ်မှာပါကျွန်တော်အဲ့အကြောင်းကိုထပ်မပြောတော့ပါဘူးကျွန်တော်ပြောချင်တာကတော့ဗာလဲဆိုတော့ဒီနေ့ကျွန်တော်တို့နိုင်ငံမှာနော်တက်မတော်ဆိုပြီးတော့တက်ပြီးတော့အုပ်ချုပ်နေတဲ့စစ်ဗိုလ်ချုပ်တွေဒီလူတွေကိုတက်မတော်လို့ကျွန်တော်တို့ဆက်မခေါ်ဖို့ကျွန်တော်တိုက်တွန်းပါတယ်သူတို့ကိုခေါ်မယ်ဆိုရင်ကျွန်တော်တို့ဒီနေ့ကစပြီးတော့ဟလာကုလသမဂ္ဂမှာမြန်မာနိုင်ငံကအထူးအာဏာကုန်တာဝန်ပေးခံရတဲ့တာမတ်ကြီးကိုယ်တိုင်ကဒီစစ်အစိုးရကိုနော်လက်မခံဖို့တစ်ကမ္ဘာလုံးနဲ့ကုလသမဂ္ဂတစ်ဖွဲ့လုံးကိုအဖွဲ့ကြီးကိုတိုက်တွန်းလိုက်ပြီးဖြစ်ပါတယ်နောက်ပြီးတော့ဒီတာမတ်ကြီးဦးကျော်မင်းထွန်းကိုယ်တိုင်ကဒီຫນွေဦးတော်လှန်ရေးကိုအောင်မြင်ရမယ်ဆိုပြီးတော့သူကိုယ်တိုင်ဝင်ပါဖို့ဒါတော့တမတော်ဆိုတဲ့ပုံကိုယ်တွေကိုစိန်ခေါ်လိုက်တာဖြစ်ပါတယ်ဒါကြောင့်မလို့ပထမဆုံးအရေးကြီးဆုံးကတော့တမတော်ဒီကျွန်တော်တို့နိုင်ငံရဲ့ပြည်သူပြည်သားတွေရဲ့အသက်အိုးအိမ်စီးစိမ်နဲ့နိုင်ငံတော်ကိုကာကွယ်မဲ့ဂုဏ်သေးရှိတိုင်းပြည်ချစ်တဲ့လက်နက်ကင်တမတော်ကြီးမဟုတ်တော့ပါဘူးအဖဘိုလ်ကျောင်းဆန်းတီဆောက်ပေးခဲ့တဲ့တမတော်ကြီးလည်းမဟုတ်တော့ပါဘူးကျွန်တော်ပြီးခဲ့တဲ့2ရက်ဆက်တိုက်ကျွန်တော်ပြောခဲ့သလိုပဲဒီတမတော်ဒီဗိုလ်ချုပ်ကြီးနေဝင်းရဲ့လက်အောက်မှာ1949ကနေပြီးတော့နော်1988ဇူလိုင်လသူတရဝင်ယာဒူးကနှုတ်ထွက်တယ်ဆိုတဲ့အချိန်ထိသူ့လက်ထဲမှာကြီးလာတဲ့အတွက်ဦးနေဝင်းရဲ့အကျင့်ဗီဇအလွန်ဆိုးရတာဒီမှန်သမျှတမတော်ကကြောင်ပြန်ဟပ်နေတာဖြစ်ပါတယ်ဦးနေဝင်းဒီကင်ပေတိုင်းဖက်စစ်ကင်ပေတိုင်းဆိုရင်လူတိုင်းသိပါတယ်ဟလာသမိုင်းသားလေလူကျွန်တော်တို့ခလေးရစအကုန်သိပါတယ်ကင်ပေတိုင်းဆိုတာကျွန်တော်တို့ဗမာမျိုးသမီးတွေကိုမဒိန်ကျင့်နော်တိုင်းရင်းသားတိုင်းရင်းသူတွေကိုအနိုင်ကျင့်ဘယ်နဲ့ထိုးနော်လူတွေကိုနှိပ်စက်နောက်မျက်နှာချက်တိုင်တန်းနေပြီးတော့လူကိုဇောက်ထိုးထားနောက်ပြီးတော့ဒီလက်သေးကိုပလာယာနဲ့ဆွဲထုတ်နော်ပြည်တွေထွက်လာရင်ဆိုရင်တစ်ခါထုတ်နောက်ဖုန်းကြီးတွေကိုပါရိုက်အလွန်မိုက်ရိုင်းရက်ဆက်တဲ့ကင်ပေတိုင် training နဲ့ဟလာလေးလာမှုနဲ့ဂျပန်ပြည်မှာရက်ဆက်ရုံမှမှုဖက်စစ်ပညာများကိုသင်လာတဲ့လူဖြစ်ပါတယ်ဒီနေဝင်းလုပ်ပေးသွားတဲ့တမတော်ဒီနေ့ဟာကျွန်တော်တို့အနေနဲ့တမတော်လို့ခေါ်ဖို့လုံးဝမသင့်ပါဘူးကင်ပေတိုင်တက်လို့ပဲခေါ်ကြပါကျွန်တော်ထပ်ပြောပြရစီတမတော်ကိုဒီအချိန်ဒီနေ့ရစပြီးတော့ကျွန်တော်တို့ပြည်သူများကလွတ်လပ်ရေးလိုချင်တယ်နော်ဒီမိုကရေစီလိုချင်တယ်တမတော်ကိုဆန့်ကျင်တာကိုပြချင်တယ်ဆိုရင်ကိုယ်ရမှာပဲဖြစ်ဖြစ်ပျောင်ပဲဖြစ်ဖြစ် Facebook ပေါ်မှာပဲဖြစ်ဖြစ်ကင်ပေတိုင်တက်လို့ခေါ်ကြပါကင်ပေတိုင်တက်လို့ခေါ်ပါကင်ပေတိုင်တက်လို့ခေါ်ပါနောက်ဒုတိယတစ်ချက်ကတော့လမ်းပေါ်မှာထွက်ပြီးတော့ရိုက်တယ်တတ်တယ်နှက်တယ်နော်လုံနှိန်းဆိုတာတွေအကုန်လုံးကလည်းလူသားသမားတွေဖြစ်ပါတယ်တမတော်စစ်တပ်ယူနီဖောင်းကိုချွတ်ပြီးတော့လုံနှိန်းယူနီဖောင်းဝတ်မယ်ရေပြည်သူရဲယူနီဖောင်းဝတ်မယ်ပြီးတော့လူတွေကိုတတ်မယ်နော်
နှိပ်စက်မယ်လူတွေကိုဖမ်းတာအခုထောင်နဲ့ချီသွားပါပြီနော်အဲ့တော့ဒီဖမ်းထားတဲ့ထဲမှာကိုစောဖိုးခွားတို့နောက်တစ်ခါကိုမြအေးတို့ဟာအများကြီးပါပါတယ်သူတို့ပြန်လွှတ်ဖို့လဲကျွန်တော်တို့တောင်းဆိုဖို့လိုအပ်ပါတယ်ဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်တို့တောင်းလွှတ်ဖို့လဲကျွန်တော်တို့တောင်းဆိုရမယ်နော်ဒီကြံတဲ့လူတွေသူတို့လောက်အထင်ကြီးမရှိတဲ့ပုံကိုယ်တွေရဲ့ကျမ်းမာရေးအခြေအနေဥဇော်မြင့်မောင်ဒေါက်တာဇော်မြင့်မောင်မန္တလေးကဝန်ကြီးချုပ်ကအစနော်ပြန်လွှတ်ဖို့ကျွန်တော်တို့နာမည်ကြီးမကြီးကျွန်တော်တို့ဒါတောင်းဆိုဖို့ကျွန်တော်တို့လိုအပ်ပါတယ်ဒီကင်ပေတိုင်တက်ချုပ်ကြီးကင်ပေတိုင်တက်ချုပ်များဖြစ်တဲ့ဟလာစစ်ကောင်စီမှာပါတဲ့လူတွေကသူတို့ရဲ့ဘဝဗမာပြည်မှာလုံးဝမလုံခြုံပါဘူးသန်း90လောက်ကနော်သူတို့ကိုစတွေးနဲ့ထွေးလေဘင်းကိုခြေထောက်နဲ့တက်နင်းကျင်တဲ့အစိတ်အထိသူတို့ရဲ့လူစိတ်မရှိကျွန်းစစ်ဘလူးဖက်စစ်ယူနေတာတွေကိုလူတို့ကအသေးနာပြီးတော့အလွန်နာကြီးပါတယ်အဲ့ဒါကြောင့်မလို့ဒီနေ့ပဲရန်ကုန်မြို့ကနေပြီးတော့ဒီတက်မှာရှိတဲ့နော်တက်အပြင်ပမှာနေတဲ့မိသားစုတွေကိုကားဟိုပေါ့လော်ရီကားအစင်းပေါင်း100ကျော်နဲ့နေပြည်တော်အထိခေါ်လာပါတယ်ဘာဖြစ်လို့လဲဆိုတော့ဒီလူတွေကအမေရိကန်ကဝင်တိုက်မှာလားပြည်သူတွေကပဲသွေးချောင်းစီးတဲ့အနေအထားမျိုးရတဲ့လက်နက်နဲ့ဆွဲပြီးတိုက်မှာလားဆိုတာကိုကြီးလန့်စာရသူတို့ကကြောက်နေတာဖြစ်ပါတယ်သူတို့ပိုကြောက်လေပိုပြီးရက်ဆက်တာတွေလုတ်ပြပါလိမ့်မယ်ကျွန်တော်တို့အနေနဲ့ဒါကိုဆက်ကြောက်ရှရမလိုပါဘူးเนาะကျွန်တော်တို့ဘက်မှာလူသန်း90ရှိပါတယ်သန်း90ညီလို့ရှိရင်ဒီကင်ပေတိုင်တက်ကိုကျွန်တော်တို့အပြတ်ဖြုတ်လို့ရပါတယ်เนาะအဲ့တော့ဒီ internet လဲနားတော့မှာဆိုတော့ကျွန်တော်ဒီလောက်ပဲကျွန်တော်ပြောပါမယ်ကျွန်တော်ဥကျော်မိုးထွန်းကိုအလွန်ချီးကျူးတဲ့အကြောင်းသမိုင်းဝင်မိန်ကုန်းဖြစ်တဲ့အကြောင်းပြောရင်းနဲ့ကျွန်တော်ကျေးဇူးတင်တယ်ဂုဏ်ပြုတဲ့အကြောင်းပြောပါတယ်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်အရေးတော်ပုံအောင်ရမည်